ဘလောက်ရတောင်းဒီဘလောက်KNU ကမြို့သားစီယုံတက်မဟာငါကဖောက်ပုန်ခိုင်မူဒရမှာဒီဇင်ဘာ18ရက်နေ့ကတန်လွင်ငင်းငယ်ရေးဥယျာဉ်တီထောင်ခြင်းနဲ့အခြေခံဥပဒေကိုတရားဝင်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီလိုတီထောင်တာဟာနေမည်တတော်တွေကိုပုံမူကာကွယ်နိုင်မယ်လို့ဒေသခံတွေကယုံကြည်နေကြပါတယ်။အဲ့ဒါတကယ်ပြည်လဲကံလဲကောဟာဒီကံလဲကသူတို့လှုပ်လာခဲ့တာကနေပေါများစွာကြာခဲ့ပြီဖြစ်ပါတယ်။ဒီလိုတရားဝင်အတိအမှပြုပြီးတော့မှထထင်းပေါ်ပေါ်လူသိရှိကြအာတမလာတဲ့ဟာကတကယ်သူတို့အတွက်အင်မတန်ဟိုစိတ်ထားရအလုတ်ကံရအင်မတန်တူအတခုဖြစ်လာပြီးတော့သူတို့ပုံမူပြီးတော့မှနေမီတစ်တော့တိထိတ်သိကာကွယ်နိုင်ဖို့အတွက်ပို့ပြီးတော့မှအထောက်အကူအများကြီးဖြစ်တာကိုလည်းတွေ့ရတယ်။အစိုးရအနေနဲ့အခုလိုတန်လွင်ဥယျာဉ်တီထောင်တာကိုအတိမတ်ပြုပြီးငြိမ်းချမ်းရေးအတွက်ဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးဖို့ကိုလည်းအဖွဲ့အစည်းတွေကမျှော်လင့်နေကြပါတယ်။ဒီတာလွေညချေဒီတီထောင်ချင်းကငင်းမြန်မာနိုင်ငံရဲ့ငင်းချင်းလက္ခဏာတစ်ခုဖြစ်ပါတယ်ကျွန်တော်တို့အနာဂတ်မှာအတူတူရှင်တွဲနေထိုင်ရမယ့်လူတွေဖြစ်ပါတယ်အချစ်ချင်းရပြုလို့တဲ့စိတ်တွေအချစ်ချင်းကောက်ကြလို့တဲ့စိတ်တွေရှိဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ချစ်ခင်ခင်နဲ့နေလို့ရအောင်ဒီလိုကောင်းမွန်တဲ့ငင်းချင်းဖန်တီးနေတဲ့နေရာငင်းချင်းပန်တီးတဲ့လူအုပ်စုတွေကိုအတိမပြုပြီးတော့မှလက်တွဲပူးပေါင်းပါလို့ကျွန်တော်ပြောချင်ပါတယ်KNU ကမြို့သားအစည်းအရုံးရဲ့တက်တော်ဥပဒေကအစိုးရရဲ့ဥပဒေလုပ်ငန်းရည်ရွယ်ချက်တွေနဲ့တူညီတာကြောင့်တက်တော်ဥပဒေကိုတပြေးညီအောင်ညှိနှိုင်းလှုပ်ဆောင်ဖို့ကြိုးစားနေတယ်လို့တက်တော်ဥသီးဌာနကတာဝန်ရှိသူကပြောပါတယ်။ KNU အဖွဲ့အစည်းတွေဘက်ကတက်တော်ဥပဒေရတော့သူတို့ဒေသစကားတွေနဲ့ရေးထားတဲ့အတွက်ကျွန်တော်တို့ပြည်ပြဆိုတော့တော့နားမလည်သေးပါဘူး။ဒါပေမဲ့ဥပဒေရဲ့သဘောတရားလှုပ်ဆောင်ချက်တွေကိုကြည့်တာတော့ကျွန်တော်တို့လုပ်တဲ့လုပ်ငန်းတွေနဲ့ဒီတဘာဝတန်ဇာရီတော်ရီတာငက်ဒိတ်ဆန်ကြီးထိမ့်သိမ့်နဲ့ရွေချက်တရားတော့အကုန်တူတူပါပဲခင်ဗျာတန်လွင်ငင်းကြေးရေးဥယျာဉ်ဟာမြန်မာနိုင်ငံရဲ့အရှိတောင်ဘက်တန်လွင်မြစ်အနောက်ဘက်ကမှတည်ရှိပြီးဧရိယာဧက73သိန်းကျော်ကျယ်ဝန်းပါတယ်ဥယျာဉ်အတွင်းမှာမြို့နယ်3မြို့နယ်ကျေးရွာအုပ်စု26စုကျေးရွာပေါင်း348ရွာနဲ့လူဦးရေ6800ကျော်နေထိုင်နေကြပါတယ်ကျွန်တော်ကအောင်ကျော်ပါ